Microsoft Excel lesson 5ကိုလေ့လာကြရအောင်ဒီ Microsoft Excel ကိုအသုံးပြုလဲပြီးတော့ဒီနေ့အောင်အကျစင်းလေးတစ်ခုလုပ်ပြမှာပေါ့နော် Microsoft ဟို double click ဖွင့်လိုက်ပြီးတော့ Control A နဲ့ select ပြီးတော့မြန်မာလိုရိုက်ချင်လို့ရှိရင်ဒီမှာဘာပေါ့နော်စော်ကြီးတို့ဒီမှာတစ်လုံးရိုက်ချင်ရပါလေအဲ့ဒါဆိုရင်ဒီလိုမှာစော်ပေါ့နော်စော်ကြီး1အဲ့ဒါခေါ်လိုက်မယ်ဒီမှာဆိုအရွယ်စားပြင်မယ်စနစ်ပြင်ပြီးပြီးတော့ဒီမှာစင်းလို့စပြရဘူးနော်စင်းနောက်တော့အမီအဲ့ဆိုရင်အမီပြီးတက်ချက်ခုံးမယ်ဒီမှာအဖအမီနော်အဖအမီဦးဇင်းတို့စပယ်မျိုးလေးလိုတဲ့ဟာလေးဆိုထက်ဒီမှာဦးဇင်းတို့ဒါအချိန်လူလောက်တဲ့အတွက်ဒါဒီမှာအမြန်ဖြည့်လိုက်တာပေါ့နော်ကိုမကိုဆိုတော့ဒီမှာစင်အမီအဖအမီမြန်မာသင်္ချာအင်္ဂလိပ်ရမှတ်ပေါင်းပေါ့နော်ရမှတ်ပေါင်းပြီးတော့ချင်းအဲ့ဒါအောင်အကြပေါ့နော်ဒီမှာဆိုအောင်အကြတစ်ခုလိုတယ်အရေးကြီးတာကြောင့်ကြက်ခဲ့တာဒီမှာကြက်နောက်တစ်ရွက်ထပ်တယ်မယ်အောင်အကြပေါ့နော်အောင်မြင်ဆောင်ကြဒါဆိုအောင်အကြမြန်မာစာကုန်တို့အင်္ဂလိပ်စာကုန်တို့သင်္ချာကုန်တို့ပြန်မြရမှန်းဟိုဘက်ကကျလို့ချင်းပါအစင်ပေါ့နော်ဒီလိုမျိုးတွေအဲ့လေဦးဇလို့စေရှိကိုယ့်ကိုလိုတော့တွေထပ်ဖြည့်ပါမနော်ဒါကိုမောင်ကိုဆိုရင်ဒါတစ်ခုချင်းလိုက်ပြမနော်ဦးစင်းအနေနဲ့ကတော့ဒါမြန်အောင်လို့ဒါဖြည့်ထားတာပေါ့နော်နောက်မှတော့အချိန်ကြီးကြားနေမှာဆိုလို့ဦးစင်းလည်းဒါအမြန်ဆုံးဖြည့်အောင်လို့ဒါဖြည့်ပြီးသားကိုမောင်ကိုဆိုတော့ဒီမှာတစ်ခုချင်းလိုက်ပြမနော်ဒီတစ်ဆိုတော့စီးဆွဲပေါ့နော်ဒါဒီနာမည်ရတစ်ခုချင်းလိုက်ရမယ်ဒီမြန်မာစာလို့ဒါရမှတ်တွေကိုမောင်ကိုတစ်ခုချင်းလိုက်ပဲဖြည့်ရမနော်ဒီတိုင်းလိုက်ဖြည့်ဦးစင်းဒီအဓိကတော့ဒီ formula တွေဘယ်လိုသုံးလဲဆိုတော့ပြချင်လို့နော်ရမှတ်ပေါင်းရချင်တော့လွယ်ပါဒီရမှတ်ပေါင်းတော့ formula ချင်းညီမချင်းအရင်ခံရည်တယ်ပေါ့နော်ညီမချင်းဒီ2ပေါ့နော်ဒီ2အပေါင်း e2 အပေါင်းဒါဆို f2 ပေါ့နော်ဒါဆိုရပါပြီအန်တာခေါင်းနေတာ200ရအောင်နော်ရမှတ်ပေါင်း200ဒါဟို series ဆိုလိုက်ပေါ့နော် series ဆိုတော့မောက်ကလေးကိုလွှတ်လိုက်မယ်သူကသူအမှတ်တွေဒီမှာပေါင်းလို့ဖြည့်သွားတယ်ဒါဆိုကျွန်တော်ဒါရမှတ်ပေါင်းရအောင်နော်ခုတစ်ခါပြောရမှာအဓိကအောင်အကြဒါအဓိကပဲနော်ဒီအောင်အကြမှာ formula ဘယ်လိုရေးတယ်ဆိုတာကိုရှင်းပြမှာဒီမှာဒီကွက်ထဲမှာဦးဇင်းတို့ရေးရမှာနော်ဒီမှာဒီကွက်ထဲမှာဦးဇင်းတို့ formula ရေးရမယ် formula ရေးရပိုရှင်းအောင်လို့ဒီမှာဦးဇင်းရေးပြီးသားပြအောင်နော်ဒီကွက်ထဲမှာရေးရမှာ formula ဒီမှာညီမြချင်းဒါ formula သင်ကြတာ if ဆိုတာဒါလျင်ဘယ်လိုလျင်လဲဆိုတော့ဟောဒီ d2 ကနေပြီးတော့ f2 ဟော d2 ဆိုတာဒီကောင်နော် f2 ဆိုတာဒီကွက်ကိုပေါ့လား d2 ကနေ f2 ဆိုတာအကွက်တွေအားလေ40အောက်ကိုငဲနေလို့လျင်တဲ့40အောက်ကိုငဲနေလို့ရှိရင်ဒီတိုင်းပြနော်40အောက်ကိုငဲနေရင်ကြမယ်အဲ့ဘလို့ကြမှာဆိုတဘာသာရဲ့တစ်ခုခုကြီးကတကယ်လို့ငယ်လို့ရှိရင်တစ်ခုခုများအကဲများငယ်သွားလို့ရှိရင်ဒါဆိုရင်ကြမယ်ဆိုတဲ့အဓိပ္ပာယ်ဒါမျိုးရအောင်နော်ဒီမှာဆိုဒါချင်း countif နော် countif နော်အဲ့မှာအဲ့ဒါရေးရမှာ count if အဲ့လိုဒီတိုင်းဥစဉ်ဒီတိုင်းရေးပြီးစားတိုင်းလုံးဝမှန်အောင်ရေးရမယ်နော်လုံးဝမှားလို့မရပါဘူးဒီ formula တွေကif ဒီမှာဆိုရင်ဒီအပေါ် semicolon ဘာညာပေါ့နော်အောက်က comma ဆို comma ဒီလိုမျိုးအဖွင့်ပိတ်တွေကစမျက်တောင်အခက်တွေကစဒါတွေလုံးဝမှားလို့မရအောင်နော်ဒါကွင်းဆောက်ဖွင့်ပိတ်တွေမှားလို့မရပါဘူးဒါအကုန်လုံးတည်းမှန်အောင်ရေးရမယ်ပြီးလို့ရှိရင်ဥစဉ်ဒီမှာ copy လိုက်မယ် control c copy ယူပြီးပါနော် control c copy ယူရဒီမှာဒီထဲမှာတကယ်လို့အခုနနဲ့ရေးရမှာကိုကဥစဉ်မရေးတော့ခုနရေးပြီးသားဒီမှာ control v နဲ့ပွားလိုက်မယ် control v ဒါ copy ပွားလိုက်ပြီနော်ဒါတင်ပွားပြီးပါဒီတိုင်းဥစဉ်ကိုပေါ့ကိုဆိုတော့ဒီတိုင်း formula မှန်အောင်ရေးရမှာနော်ဒါအောင်စပြီးလို့ရှိရင်ဥစဉ် enter ခေါ်လိုက်မယ်အောင်နဲ့ဒါဆိုရင်သူအောင်ရနော်ဒါဒီပေါ် mouse လေးတစ်ချက်တင်မယ်ကျန်တဲ့ဟာလေးဥစဉ်တို့အကုန်လုံး series ဆွလိုက်မယ်သူ့ဘာသူအောင်လို့ရှိရင်ဒီမှာအောင်လို့ရေးပြီးပါဒီမှာကြာဆိုကြာသူ့ဘာသူအလိုလျောက်သူရေးပြီးပါနော်ဒါအောင်ကြတယ်ဆိုတာသူက auto ရေးပြီးပါနော်ခုတခါဂုံထုကြလို့ရှိရင်ဂုံထုဥစဉ်ဘယ်လိုသတ်မှာဂုံထု formula ရေးမယ်ဒီဂုံထုဘာ formula ရေးရတေချာကြည့်အောင်နော်ပထမဆုံး formula ရေးမယ်ဆိုညီမချင်းရေးပါနော်ညီမချင်းပြီးတော့ if လျင်ဆိုတဲ့အဓိပ္ပာယ်ရနော်ကွင်းစာဘယ်လိုလျင်မျိုးလဲဆိုလို့ရှိရင်ဟောဒီမြန်မာစာကွက်အဲ့ဒီမြန်မာစာကွက်ကကြည်နော်ဒါမှမဟုတ်ညီမြချင်းနော်ကြည်ဆိုမှသူ့ဘာသူသင်္ကေတမှန်အောင်ရမယ်နော်ဘယ်လောက်နဲ့ကြည်ရမြန်မာစာဥစဉ်ဂုဏ်ထုမှတ်ပြီမြန်မာစာဂုဏ်ထုဆိုရင်80ဆိုမြန်မာစာဂုဏ်ထုပေးလိုက်မယ်နော်80ဒါဆို80နဲ့ကြီး80နဲ့ညီဟောဒီ D2 ဆိုတော့ဒီမြန်မာစာဆိုတော့အကွက်က80နဲ့ညီဒါမှမဟုတ်80ကြီးဒီလိုမျိုးပေါ့နော်အဲ့ဒါရှင်ဥစဉ်လို့ကောမပြန်ခတ်မယ်ခတ်လိုက်ပေါ့အဖွင့်ကောမယူမယ်နော်ဒီမြတ်တော့ဖွင့်လိုက်မယ်ဂုံထုပေးမှာဆိုဒီကောင်ဥစဉ်လို့ဂုံလို့ရေးလိုက်မယ်ပေါ့နော်ဂုံလို့ရေးလိုက်မယ်ဟောဒီမှာကြည့်နော်မဂုံလို့ပြန်ထွက်နော်ဒီမှာကြည့်လို့ရှိရင်ဒီမှာတော့ဖောင်းဒီတိုင်း
ပေါ်မှာမဟုတ်ဒီမှာလို့ဒါကွန်မကလေး question mark လေးပဲပြန်မောက်တော့ပြောနော်ပြီးချင်းဦးဇင်းတို့ပြန်ပေးလိုက်မယ်ပေါ့နော်ပေးလိုက်ပြီကွန်မလေးပြန်ခံမယ်နော်ပြီးတော့လည်းဦးဇင်းတို့ကွင်းပေးလိုက်မယ်ဒီအကွက်ကလေးတဲ့ကဒီနှစ်ခုတစ်ချက်တည်းရေးတာပေါ့အမှန်တကယ်ဒီအောက်မှာဘာမှရေးမရေးတော့ဆိုတဲ့အထိပဲနော်အဲ့ဆိုရင် तू ကဘာဒီလေးပဲဘာထွက်အောင်မလဲဆိုအကယ်၍များရတယ် तू ကဒီဟောဒီမြန်မာစာဆိုတဲ့အကွက်က80နဲ့ညီလာ80နဲ့ကြီးခဲ့လို့ရှိရင်လည်းဂုံတို့ထွက်မယ်လေဂုံဆိုတဲ့စာပြအဲ့လိုမဟုတ်ဘူးဆိုရင်တော့ဘာမှပြမဟုတ်ဘူးတဲ့ဟုတ်အန်တာခေါ်လိုက်ဘာမှမပြအောင်နော်ဘာမှမပြအောင်ဒါဆိုဒီမှာ formula ရေးသားမယ်တော့ဂုံလို့မရအောင်မပြ formula မရေးတဲ့ကွက်နဲ့ရေးတဲ့ကွက်ဒီလိုမျိုးကြည့်ရအောင်နော်ဒါမရေးတဲ့ကွက်ဆိုဘာမှဒီမှာမပြတာရေးတဲ့ကွက်ဒီမှာပြတာပြီးတာနဲ့ဥစဉ်ဒီပေါ် mouse လေးဆွတ်တယ်နော် mouse လေးဆိုအောက်ကို C ဆွဲလိုက်မယ်နော်ရပါပြီ mouse လွှတ်လိုက်မယ်နော်ဒါဆိုဒီမှာဂုံတို့ရတယ်မှာဂုံလို့ပြပါနော်ဟောဒီမှာမြန်မာစာ90နဲ့400ဒီမှာဂုံပြပါဆွဲကြည့်လိုက်တော့အပေါ်မှာလည်း86မှာလည်းဂုံလို့ရနော်85မှာလည်းဂုံလို့ရတယ်မြန်မာစာပေါ့နော်ဟုတ်ပြီတင်ချတော့တင်ချကို formula ရေးမယ်နော်တင်ချကိုခုနတိုင်းမှာရေးမယ်ညီညာချင်းပေါ့နော်ညီညာချင်း if ထုံးတယ်နော် if နဲ့ကွင်းစားလိုက်မယ်ကွင်းစားတော့ဟုတ်လားဒီတင်ချကွက်ဒီပါလဲတင်ချကွက် e2 ပေါ့နော်ဒီကနှိပ်လို့ရကိုမ keyboard ကနေ e2 နှိပ်လို့ရနော်တော်တော် e2 ကဘာဒီပဲကျင်း e2 ဆိုတော့ကွက်ဒီကျင်းကြီးဒါမဟုတ်ညင်ကြီး e2 ဆိုတော့တင်ချဆိုတင်ချဂုံတို့ကဘယ်လောက်လဲဆိုတင်ချဂုံတို့80ပေါ့နော်တင်ချဂုံတို့80မှာဂုံလို့ပဲတင်ချ80တဲ့ဒါရပြီနော်ဒါဥဒ္ဒရာဒီအတိုင်းဆိုပြီးလို့ချင်းညတော့အခက်ပေါ့လောလိုက်မယ်ပြီးတော့လည်းဥဒ္ဒရာရေးမယ်ဂုံဆိုလဲစလုံးရေးမယ်ပေါ့နော်ဂုံထုမှတ်သူပြီးလားပြီးတော့လည်းဥဒ္ဒရာကွန်မာရှာမယ်တော့ဖွင့်ပိတ်ပြီးမယ်ဒီဥဒ္ဒရာ formula လုံးဝမှားလို့မရအောင်နော်ဒီ enter ခေါ်လိုက်မယ်sorry ဒီမှာဒါအင်္ဂလိပ်လိတ်ကုန်ဖြစ်နေဒီမှာမှားလို့ချင်းပြန်ဒါတင်ချကွက်ဖြစ်ရမှာနော်တင်ချကွက်ဒါဆိုဒီမှာ formula ရေးပြီးသားနော် formula ရေးတာတော့ခုံလို့မရလို့ဒီမှာဘာမှမပြဟုတ်ပြီနောက်ဥစဉ်အောက်ကွက်တွေဥစဉ်ဒီမှာ mouse လေးဆွတ်တယ်မယ်အောက် copy ဆွတ်ပြန်လူချင်းတော့ဆွတ်မယ်နောက်ကိုလှလိုက်မယ်ဒါဆိုဒီမှာဂုံလို့ရမှာဂုံလို့ပြနော်ဒီမှာ82မှာဂုံရကျန်တဲ့လူတွေတော့ဂုံမရဘူးနော်တင်ချမှတ်ကဥစဉ်ဂုံလို့မှတ်ကဥစဉ်ကတော့80ပေးတာနော်ဒီမှာပြန်တကယ်ဒီမှာအင်္ဂလိပ်စာဂုံတို့ခုနကနိုင်ဆက်မရေးချင်လို့ဆိုရတယ်ဒီကွက်ကိုဥစဉ် copy ကူလိုက်ရနော် controlဒီကောင် control C နဲ့ copy ကူရနော်ပြီးတော့ချင်း control C တော့ copy ကူရမယ်နော် control C ဆို copy ကူလိုက်မယ်နော် copy ကူပြီးတော့ချင်းဥစဉ်မှာဒါခေါနော်ရပြီပြီးရင်ဒီဘက်မှာတော့ paste လုပ်မယ် control V ခုနက copy ကူတာခုနဒီခုတစ်ခါကျဒီ e မဟုတ်တော့ဒီမှာ e တကောင် e2 ပေါ့နော်ခုကအင်္ဂလိပ်စာတော့ဆိုရင်ဒီမှာ f2 ဖြစ်ပါမှာနော်အဲဆို f2 ဆိုတော့ပြောင်းကြည့်လိုက်မယ် f2 ဆိုkeyboard ကနေဒါဆိုရင်မြန်မာဖောင်းမပြောင်းf2 နောက်ရေးမယ် f2 ရပြီနော် f2 ဆိုတော့မြန်မာတော့အင်္ဂလိပ်စာဆိုတော့ဂုံထူက80ပေးမှလား85ပဲပေးလိုက်မယ်နော်အဲ့ဒါဂုံထူ85ပေါ့ကိုပေးချင်တာဂုံထူကကိုယ့်ကိုသတ်မှတ်လို့ရနော်ပြရတဲ့ဥစဉ် enter ခေါ်လိုက်မယ်ဟောမှာသာသူအင်္ဂလိပ်စာ80သူကဂုံထူထွက်ပါနော်ဂုံထူမောက်ကလေးဆွတ်တယ်မယ်အောက်ဆွတ်ချမယ်ရပြီလွတ်လိုက်တော့သူမှာအင်္ဂလိပ်စာမှာဂုံဆိုတော့သူဂုံထူမှတ်တွေပြဒါဂုံထူမှတ်တွေပြနော်ခုနပြန်မြန်ဆိုတာဒီ3ခွက်ဒီ3ခွက်ပေါင်းပြီးစားကိုတတွင်းနဲ့ဒီ3နဲ့စားနေတာပြန်မြန်ထွက်အောင်နော်ဒီမှာတော့ညီမြကြီးရေးမယ်ညီမြကြီးနော်ဟောဒီကောင်ဒီကွက်ကိုစားမှာနော်အစားဆိုတာ keyboard ဒါအစားလက္ခဏာပဲနော်ဒါအစားဒါဒီအမြင်ဆုံးအစား3ဘလောက်ဆိုတော့3နဲ့စားဆို3ရေးမှာနော်3ရေးပြီးချင်း enter ခေါ်လိုက်မယ်ဒါတဖာသာပြန်မယ်နော်ဥစဉ် mouse ဆွတ်တယ်မယ် mouse အောက်တော့ကိုလိုချင်တော့လေခြာဒါပြန်မြန်အမှတ်တရအောင်နော်ခုတစ်ခါကြာရှင်ဒီမှာအဆင့်သတ်မှတ်တာဘယ်လိုသတ်မှတ်ဆိုရင်ဟောဒီအကွက်ဒီအကွက်ဒီတထုကဒီကြီးကွက်ပေါ့နော်အဲ့ဒီကြီးကွက်မှာဒီအမှတ်များတဲ့လူပေါ့နော်အမှတ်ပေါင်းများတဲ့လူအဆင့်တစ်ဖြစ်မှာပေါ့အမှတ်ပေါင်းဒုတိယအများဆုံးအဲ့လိုမျိုးအဆင့်သတ်မှတ်ဖြစ်တဲ့အတွက်ဒီအကုန်လုံးဥစဉ် select ပေးလိုက်မယ်နော်ဒီမှာ select တစ်ခုလုံးဖြစ်သွားပြီ select ဖြစ်လဲပြီးသွားလဲတော့ဘာလို့မဆိုဒီမှာကိုဒီကွက်ကို select ရင်ပေးထားမှာ select ပေးလိုက်ပြီဒီမှာ sort and filter ဆိုရှိတယ် sort and filter AZ ဆိုတဲ့သင်္ကေတနဲ့ရှိတယ်နော်ဒီမှာ sort and filterအဲ့ဒီဘက်ကိုနှိပ်လိုက်မယ်နော်နှိပ်လိုက်ပေါ့သူကငယ်စဉ်ကြီးလိုက်စီမှာလားကြီးစဉ်ငယ်လိုက်စီမှာလားကိုကကြီးစဉ်ငယ်လိုက်ပြန်စီမှာနော်ကြီးစဉ်ငယ်လိုက်ဆိုဒီမှာ Z to A ဆိုဒုတိယဘက်ပေါ့နှိပ်လိုက်မယ်နော် soft လို့လည်းကြီးဒီမှာဒါအမှတ်အများဆုံးကြီးတယ်ဆိုတာပဲဒီမှာပြောင်းမြန်နေဖြစ်ဒီမှာစင်မှာကြီးနံပါတ်တွေပြောင်းမြန်နေဖြစ်ကုန်နော်ဟုတ်အဲ့မှာဥစဉ်ဒီမှာတစ်လို့ရေးလိုက်မယ်ဒါအဆင့်တစ်ပေါ့နော်ဒါအမှတ်အများဆုံးကျင်းနေတာအဆင့်တစ်
ဒီနှစ်ပါညာကြောင့်မရေးတော့ဒီမှာလွှဲအောင်ဆိုဒီမှာ mouse ဆွဲတင်လိုက်မနော် mouse ဆွဲတင်လိုက်ပြီးဦးစင်းဒါကို C ဆွဲမှာပေါ့ keyboard နဲ့ control key နှိပ်တာမယ်အောက်ကိုဦးစင်း C ဆွဲလိုက်မနော်လိုချင်တော့ C ဆွဲမယ် mouse ကိုအရင်လွှတ်မယ်ပြီးရင်လက်ကတော့ဒါဆိုရင်ဒါ C ဆွဲပြီးသားဒါဆို data စီဆိုဒါကိုဥစဉ်ငကိုတိုင်းဒီမှာပြန်ဆင်မယ်ပေါ့နော်ဆင်ဖို့ဥစဉ်ရေးမယ် soft and fin out တစ်ချက်ရေးမယ်ခုတစ်ခါငယ်စဉ်ဒီကောင်ကျတော့ငယ်စဉ်ကြည့်လိုက်ပုံမှန်တိုင်းဖြစ်မှာဆိုတော့ဒီက A to Z ကိုယူလိုက်မယ် soft ကိုယူလိုက်မယ်သူကကျန်တာအကုန်ပြောင်းနော်ဒါဆိုရင်ဒါဒီအမှတ်အများဆုံးဒီဂုံထုအမှတ်အများဆုံးကဒါဘယ်လောက်လဲဆိုတော့ကြည့်ကြည့်လို့ရှိရင်ဟောဒီမှာဒီအဆင့်ပေါ့နော်အဆင့်တစ်ကဘယ်လိုဘယ်နှစ်ယောက်များကျွန်တော်ဒီမှာအဆင့်တစ်ကဒီမှာကြည့်အဆင့်တစ်နော်အဆင့်တစ်ကတော့နံပါတ်9ပေါ့နော်မေသူဆိုတာဒီမေသူကအဆင့်တစ်ရတယ်ပေါ့နော်ဒီလိုမျိုးဖြစ်ပါတယ်ဒါအဆင့်တစ်ဆိုရင်ဒီမှာဆိုရင်အဆင့်တစ်ကမင်းသူပေါ့နော်မင်းသူကအဆင့်2ရတယ်ခုတစ်ခါထပ်ပြီးရှင်းပြမှာဒီအကွက်တည်းနဲ့တခုခုမှားလာကိုပြင်နေတယ်ပေါ့နော်မှားလာဘယ်လိုပြင်မလဲဆိုလို့ရှိရင်ဒီအကွက်တည်းကမှားအကွက်တကွက်ကိုကနည်းနည်းလေးဆိုတော့ရှားလာလွယ်တယ်ပေါ့နော်ဥပမာဆိုရပါစို့ဒီမှာဦးဇင်းတို့ဒီဥပဆိုတဲ့နာမည်ကမှားတယ်ပေါ့နော်ဒီစန်တာနဲ့ပတ်သက်ပြီးဒီမှာဥပမှားတာပေါ့နော်အဲ့ဒါဦးဇင်းပြင်းပြပေါ့ဘယ်လိုပြင်မလဲဆိုတော့ဒီမှာတခြားကြည့်ပါနော်ဒီဟာဒီနည်းနည်းလေးဆိုတော့ဒါရှားလွယ်အများကြီးဆိုရှားလာမလို့ဒါဦးဇင်းဒီဟာဒီဥပဆိုတဲ့ဟာဦးဇင်းပြင်တယ်ဒီမှာဆိုရင်ဒီမှာတခြားကြည့်နော်ဒီဥပပေါ့နော်စန်တာရဲ့အဖေကဥပမဟုတ်ပေါ့နော်ဥမြစန်တာရဲ့အဖေဥမြဒါမှစန်တာရဲ့အဖေဦးစင်ဥပလို့မှားရတာအဲ့ဒါဥပကိုပြင်နေတယ်ပြင်နေမှာပြင်ပြမယ်နော်ဟောမှာနော်ဒီမှာ pi and slash နော်ဒီမှာ pi and slash ဆိုဒီကွက်ကလေးပြနော်ဒီမှာအစွန်းဆုံးကွက်ကလေးဒီမှာဆို home ဘက်ကနေတော့နော်ခုနကဦးစင် soft and printer ရဲ့ဘက်မှာ pi and slash ဆိုတော့ကိုဦးစင် slash ပြလိုက်နော်slash ပြလို့ဒီကောင်ဦးစင်မှာဆိုရင်ဒီမှာအပေါ်မှာ pi ဆိုတော့ကိုနော် pi ကိုဝင်လိုက်မယ်ဦးစင်ဒီမှာရှာမှာ center ဆိုတော့ဒီမှာဦးစင် center ပေါ့နော်ကိုကသူတမိနာမည်ကိုတည်တာသူအဖေနာမည်မှားလားဥပကိုပြင်နေတာဥပကိုပြင်နေမှာဥပလို့ရလို့ရတယ်ဥပဆိုရင်ဥပြီးပါဥပလို့ရရင်ပေါ့နော်ဥပရင်တော့ pi ဆိုတော့ကိုထဲမှာဆိုရင် pi what အဲ့မှာကြာလို့ရှိရင်ဦးစင်ဥပလို့ရမယ်ရိုက်လိုက်ပြီးဩဒီမှာ pi all ဆိုတော့ကိုနှိပ်လိုက်မယ်ဒီမှာဥပဆိုတော့ကိုမှသူဒီမှာ select ပေးတာနော်ဒီမှာ select ပေးတာပြတာဥပဆိုတော့ဒီကမှာအမှဥလာလို့ပြင်လိုက်ပေါ့နော်ဥလာတော့မဟုတ်ချင်းဥမြပေါ့နော်မြဥမြဒါပြင်လို့ရအောင်နော်ဟုတ်ပြီနောက်တစ်ခါအဲ့ဒီလိုပြင်လို့ရတယ်နောက်တစ်ခါကြာလို့ရှိရင်ဒီမှာအများကြီးကြာလို့ရှိရင်သူအော်တိုပြင်တဲ့နီးရှိတယ်နော်ဟုတ်ပြီနောက်ခါပြန်ပေးလိုက်မယ်နောက်ပြန်ပြမနော်ခုတစ်ခါဥစဉ်ဘာကိုပြင်ပြမလို့ဟောဒီစုနာမည်ဟိုဥစဉ်ကခုနစုနာမည်ကိုဝင်းစုပေါ့နော်ဒါမှမဟုတ်တစ်ခုပေးလိုက်မနော်နာမည်ရှိတာမရှိတာတော့မသိပါဘူးစုဆိုတဲ့နာမည်ပြင်ပြမယ်တခါဒီမှာပဲဖိုင်စလက်နော်အဲဝင်မယ်ဖိုင်ကိုတော့ရှာမယ်ဖိုင်ဆိုဒီမှာစုဆိုတဲ့ဟာကိုရတယ်FU ဆိုတာဦးစင်းရှာလိုက်မယ်တွေ့ပါနော်မစုဒီမှာ repeat ဆိုတာဒီအကွက်ကိုပြန်ပြင်မအောင်နော်ဒီစုစာကွက်ဘာပြင်နေတာလဲဒီမှာစုကွက်ဒီမှာပြန်နော်ဒီမှာဆိုအများကြီးဆိုဒီနည်းနဲ့ပို့ပြီးတော့ဆင်ပြေတယ်စုနာမည်ကနော်ဝင်းစုတမ်းမို့ကြိုက်တယ်ဘောနော်တခုအိုင်ကြိုက်တယ်ဘောနော်ဝင်းစုပေါ့ကိုကြိုက်တယ်လို့ပြင်လိုက်ပြနော်ပြင်နေမှာ repeat ဆိုတော့ရအများကြီးဆိုရင် repeat all ပေါ့နော်ကြိုက်တယ်လို့အစားထုတ်လိုက်ရပါတယ်ဒီမှာဆိုရင်ဝင်းစုဆိုသူကလိုပြောင်းသွားနော်အဲဆိုရင်ဒါအောင်စင်းရင်းတွေကိုလောက်တတ်တော့ပြီအောင်စင်းလောက်တဲ့ခါမှာကိုယ့်ရဲ့အတွေ့အခေါ်နဲ့ကိုအတွေ့အခေါ်ကောင်းရင်ကောင်းတယ်လို့အောင်စင်းတွေကပို့ပြီးတော့အဆင်ပြေတာနော်ကိုအတွေ့အခေါ်နဲ့ရိုက်ရမှာဒါဥစဉ်နမူနာအကျဉ်းလေးတစ်ခုပဲရိုက်ပြတာပါဒီအောင်စင်းရင်ကိုဥစဉ်ဒီကျောင်းဆရာတယောက်ကလောလောဆယ်အောင်စင်းသူ့ကိုလုပ်ပြပါဆိုပြီးဥစဉ်အကူညီတောင်းလို့အကြောင်းဥစဉ်ဒီအောင်စင်းလေးရိုက်ပြတာပါအမှန်တကယ်တော့ဒါကိုနောက်ပိုင်းကျမှဥစဉ် formula တစ်ခုချင်းပြန်ရှင်းရမှာပေါ့နော်အဲကြောင့်ဒီဟာကိုဒီကျန်လာလေးပြင်းနေပြီဒီသဘောတရားဒီအဓိကတော့ဒီအောင်အကြဘယ်လို formula ရေးတယ်ဒီဂုဏ်ထုဘယ်လို formula ရေးတယ်ဒီပြန်မြလို့ဒီအဆင့်လို့ဘယ်လိုရေးတယ်ဆိုတာလို့သိအောင်အဓိကပြလာပါအခြားတင်ဥစဉ်ရှင်းပြပြတဲ့သင်ခန်းစာလေးကိုနားမကြည့်ရသေးဘူးလို့ရှင်းတယ်ဒီမှာဥစဉ်အကောင့်ဒီမှာ Facebook မှာရှင်းသူစိတ်တာပေါ့နော်ဒီလိုမျိုးရိုက်ပြီးရှာလို့ရပါတယ်ဥစဉ်အကောင့်နောက်အခြားအသစ် exact သင်ခန်းစာလေးလေ့လာခြင်းလို့ရှင်းတယ်ဒီမှာရှာပြီးတော့လေ့လာလို့ရပါတယ်